တရားမင်းကြီးလူပြေရောက်လာပြီးတော့ဖျားကိုတော်မြတ်ထံဝင်လျှောက်တယ်အရှင်ဖျားတပည့်တော်အကြံကလေးတစ်ခုပေါ်လာလို့လျှောက်ထားခြင်းတဲ့အတွက်ရောက်လာရပါတယ်ဖျားဘာအကြံပေါ်လို့လဲကွဒီလိုပဲဖျားဒီကနေ့ဥယျာဉ်ပြောပေါ်စားထွက်လာတာလမ်းလျှောက်စဉ်းစားခဲ့မိပါတယ်လောဘတဏှာမကုံလို့ခဏခဏဥယျာဉ်ပြောပေါ်စားထွက်ရတာပဲလောဘတဏှာကုံမှအေးမှာပဲလို့တပည့်တော်တွေးမိတယ်ဗျာဒါကြောင့်လောဘတဏှာကုံရာဆိုတာနိဗ္ဗာန်လို့လည်းကြားဘူးပါတယ်အဲ့ဒီနိဗ္ဗာန်ကြောင့်မှပဲအေးမယ်လို့တပည့်တော်သဘောပေါက်တယ်ဗျာဒါကြောင့်တပည့်တော်လည်းတဏှာကုံရာနိဗ္ဗာန်ရောက်ခြင်းပြီဗျာဘယ်လိုလုပ်ရမလဲလို့ဒီလိုမေးတယ်နော်ဒီတော့ဖျားကိုတော်မြတ်ကြီးကဖြေပါတယ်ခန္ဓာနောက်ကပပင်စတရားမလိုက်စေနဲ့ယူပဲခန္ဓာဝေဒနာခန္ဓာတင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာအဲ့ဒီခန္ဓာ၅ပါးနောက်ကတဘာဘာနောက်ကပပင်စတရားတွေလိုက်တယ်မဟုတ်လားတဏှာမာနာဒိဋ္ဌိစာလို့ကြတော့ဧတံမာမဧသောဟာမသမိဧသောမေအတ္တာစာလို့ကလေဧတံမာမဒါငါဥစ္စာဧသောဟာမသမိဒါငါกว่าလို့လက်မထောင်တာဧသောမေအတ္တာဒါငါပိုင်ငါစုလို့ဒီလိုဒိဋ္ဌိနဲ့တွန်းမိုးတာနော်တဏှာမာနာဒိဋ္ဌိဒီသဘောတရားလေးတွေရှိတတ်ပါတယ်အရှင်ဘုရားဒီဥစ္စာကတော့လိုက်တယ်ဘုရားလိုက်နေတယ်အရှင်ဘုရားရဲ့တခုမဟုတ်တခုတော့လိုက်တာပဲမလိုက်အောင်ဘယ်လိုလုပ်ရမလဲဘုရားမဲတရားမင်းကြီးကထပ်ပြီးတော့လျှောက်တယ်မလိုက်အောင်ဘယ်လိုလုပ်ရမလဲဘုရားဆိုတော့ဘုရားကိုယ်တော်မြတ်ကြီးကဖြေတယ်ခရဝရမြင်အောင်ရှုဘယ်လိုတဲ့မဲပါဠိလိုပြောတာတကယ်တော့ခရဆိုတာကဂုံတာဝရဆိုတာကပျောက်တာဂုံတာပျောက်တာမြင်အောင်ရှုပါတယ်ဒီမှာလာပြီနော်ဒီမှာအရေးကြီးတဲ့အပိုင်းရောက်လာပြီဂုံတာပျောက်တာမြင်အောင်ရှုဟုတ်ကဲ့နော်ဘယ်အပေါ်မှာခန္ဓာခန္ဓာပေါ်မှာဂုံတာပျောက်တာမြင်အောင်ရှုဒါဖြင့်ခန္ဓာ၅ပါးတည်းကအဥဆုံးဖြစ်တဲ့ရုပ်ခန္ဓာပဲဆိုပါတော့ရုပ်ခန္ဓာကိုရှုတယ်ဆိုရင်ဂုံတာပျောက်တာမြင်အောင်ရှုဒီလိုကိုရုပ်ရှုတဲ့အခါရုပ်တွေ့နေရမှာမဟုတ်ဘူးဂုံတာပျောက်တာမြင်ရှုဒီလိုပဲဒါတွေ့ပြီဒီလိုဆိုလို့ရှိရင်ဘုန်းကြီးတို့တရားဓမ္မတွေရှုတယ်ဆိုတာခန္ဓာ၅ပါးတည်းကရုပ်ရှုတယ်ဆိုတာရုပ်ကိုတွေ့နေရမှာလားဂုံတာပျောက်တာတွေ့ရမှာလားဟာဒီမှာအင်မတန်ဟန်ကြသွားပြီတရားမင်းကြီးကဘုန်းကြီးတို့အတွက်တရားဓမ္မတို့အတွက်ကိုးစားလျှောက်ပေးနေသလိုပဲနော်ကုံသွားတယ်ပျောက်သွားတယ်ကုံသွားတယ်ပျောက်သွားတယ်ကလေးတွေကဘာတဲ့အနေစာအဲ့ဒါလေးကိုတွေ့နေတာကဘာတော့မက္ခအဲ့ဒီကုံနာပျောက်တာကလေးတွေသစ္စာဖွဲ့ပါသစ္စာဒုက္ခသစ္စာတွေ့နေတာကလေးကိုသစ္စာဖွဲ့ပါသစ္စာဒုက္ခသစ္စာကိုမက္ခသစ္စာနဲ့တွေ့ဒုက္ခသစ္စာကိုမက္ခသစ္စာနဲ့ဒီလိုတွေ့တာမဟုတ်လားဒါဖြင့်ရပြီဒါဖြင့်ရုပ်ရှုတဲ့အခါရုပ်တွေ့ရမှာလားဂုံတာပျောက်တာတွေ့ရမှာလားဝေဒနာရှုခြင်းရှုဝေဒနာတွေ့ရမှာလားဂုံတာပျောက်တာတွေ့ရမှာလားဒီဂုံတာပျောက်တာတွေ့ရမှာသင်ညာရှုခြင်းရှုသင်ညာတွေ့ရမှာလားဂုံတာပျောက်တာတွေ့ရမှာသင်္ခါရရှုခြင်းရှုပါသင်္ခါရတွေ့ရမှာလားဂုံတာပျောက်တာတွေ့ရမှာလားစိတ်ရှုခြင်းရှုပါစိတ်တွေ့ရမှာလားဂုံတာပျောက်တာတွေ့ရမှာလားအင်မတန်ကောင်းတာပဲဒီမှာရှုခင်းရှုွက်တွေဘုရားကိုယ်တော်မြတ်ကြီးကပြောပြလို့အတိအကျသိနေရပြီမဟုတ်လားခန္ဓာနောက်ကပပင်စာတရားမလိုက်စေနဲ့ဒီတော့တရားမင်းကြီးကထပ်ပြီးတော့လျှောက်တာလိုက်နေတဲ့အရှင်ဘုရားမလိုက်အောင်ဘယ်လိုလုပ်ရမလဲလို့ဆိုတော့ဘုရားကဘယ်နဲ့ဖြေခရဝရဘာသာပြန်ပြောမယ်ဆိုရင်ကုံတာပျောက်တာမြင်အောင်ဒါမှမဟုတ်ပြောနေကြစကားလုံးနဲ့ပြောရင်ဖြစ်တာပြက်တာမြင်အောင်ဟုတ်တယ်ဖြစ်တာပြက်တာသာမြင်အောင်ရှုနေလို့ရှိရင်ပပ္ပစတရားတွေမလိုက်ဘူးကဲတခုကိုဘုန်းကြီးတို့ရှုပြမယ်ကဲရုပ်ကိုရှုမယ်မဟုတ်လားရုပ်တရားလေးတွေကတင်းငြိမ်နေမှာလားဖြစ်ပြက်နေမှာလားရုပ်တရားတွေကအဖြစ်အပျက်ရှုတဲ့ဉာဏ်ကမဲဟုတ်တယ်နော်ရုပ်တရားလေးတွေဖြစ်ပြနေတာဘာနဲ့မြင်နေတော့ဉာဏ်နဲ့မြင်ရုပ်တရားလေးတွေမြင်တာလားအဖြစ်ပြမြင်တာလားဟုတ်တယ်ရုပ်တရားကြီးမြင်နေုံနဲ့တော့မမှန်သေးပါဘူး
ယုတ်တရားမြင်ရမှာလားယုတ်တရားတွေဖြစ်ပြက်နေတာမြင်ရမှာလားဟုတ်တယ်မတည်ငြိမ်ပဲပြောင်းလဲဖြစ်ပြက်နေတာဘာတဲ့လို့ရမယ်မြင်ရမှာဘာနဲ့မြင်ရမယ်ဉာဏ်နဲ့မြင်ရမယ်ယုတ်တရားတွေဖြစ်ပြက်နေတာကဘာသစ္စာမြင်တဲ့ဉာဏ်ကဘာသစ္စာဟုတ်တယ်ယုတ်တရားဒီအဖြစ်ပြက်ကိုဉာဏ်နဲ့မြင်ပြီးတော့နေတဲ့အခိုက်ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဒီလိုမြင်ပြီးတော့နေတဲ့အခိုက်ဒီပုဂ္ဂိုလ်တန်တန်လောဘတဏှာလာလို့မရဘူးလောဘတဏှာလာလို့မရဘူးဘာဖြစ်လို့လဲဆိုတော့လောဘတဏှာဆိုတာကလည်းနံတရားမဟုတ်လားလောဘတဏှာဆိုတာကလည်းမြင်တဲ့ဉာဏ်ကလည်းနံတရားအေးလောဘတဏှာလေးလာရင်တော့ဘယ်ပေါ်မှာလာမလဲဟာရယဝတ္ထုပေါ်မှာလာမှာလူချင်တာလေးကဒီဟာရယဝတ္ထုပေါ်မှာမဟုတ်လားမြင်တဲ့ဉာဏ်ကလည်းဘယ်ပေါ်မှာဖြစ်တာတော့ဟာရယဝတ္ထုပေါ်မှာဖြစ်တယ်ဆိုတော့နံတရားတို့မြည်ဒီနှစ်ခုတစ်ပြိုင်တည်းဖြစ်ရောမရှိဘူးနံတရားတို့မြည်ဒီနှစ်ခုပြိုင်၍ဖြစ်ရောမရှိဘူးဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဒီလိုမြင်နေတဲ့အခိုက်လေအဲ့ဒီအချိန်မှာဒီပုဂ္ဂိုလ်တဏ္ဍာလောဘတဏှာလာလို့ရရဲ့လားမရပါဘူးဒီလိုဆိုရင်ပပ္ပင်္စတရား၃ပါးတဲ့ကတဏှာမာနဒိဋ္ဌိတဏှာဆိုတာလောဘဟုတ်တယ်မဟုတ်လားတဏှာနဲ့လောဘနဲ့အတူတူပဲမဟုတ်လားလောဘတဏှာဝင်လို့ရရဲ့လားလောဘတဏှာမှဝင်လို့မရပဲနဲ့မာနဒိဋ္ဌိတို့ကလာလို့ရအောင်မလားမရဘူးလေမာနဒိဋ္ဌိတို့ဆိုတာသူ့ရဲ့လက်အောင်မဟုတ်လားလောဘစိတ်၈ပါးရှိပါတယ်တဝက်ခွဲရင်ဟိုဘက်၄ပါးဒီဘက်၄ပါးဟိုဘက်၄ပါးထဲမှာမာနရှိတာပေါ့ဒီဘက်၄ပါးထဲမှာဒိဋ္ဌိရှိတယ်အဲ့ဒီ၈မျိုးလုံးကိုလွှမ်းမိုးတာကတဏှာတဏှာလာလို့မရရင်တဏှာကြောင့်ဖြစ်ရမယ်ဥပါဒံကိုဖြစ်အောင်မလားဥပါဒံမှမဖြစ်ပဲနဲ့ဥပါဒံကြောင့်ဖြစ်ရမယ်ကမ္မဘဝကိုဖြစ်အောင်မလားဒီလိုဆိုရင်ဖြစ်ပြမဲ့ဖြစ်ပြမဲ့ဖြစ်ပြမဲ့နဲ့မြင်နေတဲ့အခိုက်မှာနာဥပါဒံကမ္မဘဝဆိုတဲ့သမုဒိယသစ္စာတွေလာသေးလားမလာဘူးအဲ့ဒါလို့ဆိုရင်သမုဒိယသစ္စာတွေကြောင့်ဖြစ်ရမယ်နောင်လာမယ်အနာဂတ်ကာလနံပါတ်၄ခွဲတဲ့ကဇာတိသရမရဏတို့ကိုပေါ်အောင်မလားအဲ့ဒါတွေကဘာသစ္စာဒုက္ခသစ္စာဒါပြန်ဒုက္ခသစ္စာတွေလည်းမပေါ်တော့ဘူးချုပ်ငင်းရုပ်သိမ်းကုန်တော့တာပေါ့ဒီဖြစ်တာနဲ့ပြတ်တာဟာပုဂ္ဂိုလ်တရားတွေလားယောက်ျားမိန်းမတွေလားလူနတ်ပြင်မာတွေလားဘာတွေပါလိမ့်ဓမ္မတွေပေါ့နော်ရုပ်ကိုရှုတယ်ဆိုရင်တော့ယုတ်ဓမ္မရုပ်ကိုရှုရင်ယုတ်ဓမ္မနာမ်ကိုရှုရင်နာမ်ဓမ္မဒီတော့ဒီလိုပြောလိုက်တာပေါ့ဓမ္မတွေပဲပေါ့ဖြစ်ပြနေတာတွေဘာတွေပါလိမ့်ဓမ္မတွေပဲလို့ဒီလိုသိလာရင်ပါဒိဋ္ဌိစဉ်သက္ကာယဒိဋ္ဌိစဉ်ဟာဒိဋ္ဌိမှာဆင်လို့ရှိရင်ဒိဋ္ဌိនិရောဓခေါ်ဝိသိကိစ္စနုပ္ပစ္စတိဝိသိကိစ္စပါရော့ပါတယ်ဒိဋ္ဌိမှာဆင်လို့ရှိရင်ဝိသိကိစ္စပါရော့ပါသွားတယ်ဆိုတော့ဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်သွားတာပေါ့ဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်တဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်သောတာပန်ပုဂ္ဂိုလ်ဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်တဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်ဒါပဲသောတာပန်ဖြစ်ဖို့လမ်းစဉ်ဟာဒါပဲပေါ့ဒီလိုဆိုရင်ဘုန်းကြီးတို့တရားဓမ္မတွေဒီသောတာပန်မဖြစ်နိုင်ဘူးလားဖြစ်နိုင်တာပေါ့အခုဖြစ်ပျက်ကိုဖြိုင်မြိုင်မြင်ဖို့ပဲမဟုတ်လားဒါပဲဥတုဇဉ်ဘဝကနေပြီးတော့သောတာပန်ဖြစ်တဲ့ဥစ္စာပဲနော်အခုတိုင်းဆိုလို့ရှိရင်ခန္ဓာနောက်ကပပင်စာတရားမလိုက်စေဖို့ပဲမဟုတ်လားဟုတ်တယ်မလိုက်ဖို့ပဲလိုအပ်တယ်